Inglava, the light channel is piano to the library. The car, the video limaro, listen me lemlu, battery to techno solar lemlu bene, sorry iron core, keg he got good and illegal, now in a now little to the Sapima Pibare, the living alia, who longer than the bomb blogger material, living up here vidoma, the Kulutari Hagaro, idea then a pilotare, soaring iron Pibare. Tell the one about 2 years later, so Mila that is, say she lashy, time sound is ya, Malurabau, at all general soldering iron pilot and nearly free electric soldering iron lego, same as others, general Dudu, Lucilla Mavia. In so general Rebecca than lego you are man. Rebecca than lady I can't even mark how you general show you my Pibaria. Daliga, Jossing Babu to the Niama, don't be there, saying Dwali Pibare. The same Dwali go, General Soaring iron tip, don't be my Pibare. General saying as we, Busiku Agam Bidoma, Abu Taintana is not a like counter Jamulu, Soaring iron tip, don't be my Pibare. Dalia, Dala kind of Pibare. General letter kinds are so in Yavabi. Adala kainine, destroying iron tick lego, Loshamu Mishia, Tidi Chacha, the Tema Pibare. Povia de Jao, General Fire do Gorinele, Tidi Chacha Kama Pibare. Kegama, Yijizon by Pede, surrounding iron tinne, the General Lakai Liguro, General Pilu Pivabi. Not a Kuaro, surrounding iron timudwe, stand low Mapibare, 9mm Bobiao, don't have Pibare. General Daligaro, surrounding iron pin timudwe, General Stanley looked up Pibare. Fire do Coneve, cut up Pibare. Daligaro, General Pompine, Japan, you will live Pibare. The Japan will go probably Popidoma, General Yebian, Mikuakli Piloma Pibare. Nigoma Matode, Yebian Mikuakli, who in video much not Tempege Bubarevia. The Camaro, Saike, Diachu, Dinlegu, Miza and Pie, a Tombutara Pibare. Yebian Migo, Miza Guro, General Wagoni Neve,
ကိုယ်တိုင်ပြုလုပ်ထားတာဖြစ်ပါတယ်မိစာတက်ပြီးပြီဆိုရင်တော့ကျွန်တော်တို့ရက်ပြန်ထည့်ပါမယ်ဒီတိုင်းအကို85ရာခိုင်နှုန်းပါတယ်ကျွန်တော်ရက်ပြန်ထည့်မှာဖြစ်ပါတယ်ရက်ပြန်ကိုကျွန်တော်တဝက်လောက်ထိထည့်ထားရင်ရပါပြီပြီးတော့ကျွန်တော်တို့မီးစာရဲ့ထိပ်ဖြားကိုလည်းရက်ပြန်လေးအနှဲငယ်စွတ်ပါမယ်ဒီလောက်ဆိုရင်ရပါပြီကျွန်တော်မီးထွန်းကြည့်ပါမယ်အဲဆိုရင်မီးကူမိုင်းမထွက်တဲ့ရက်ပြန်မီးခွက်ကလေးရပါပြီသုံးပြီးတဲ့အခါမှာပြန်သိမ်းခြင်းနဲ့ဆိုရင်လည်းကျွန်တော်တို့အပိတ်ကလေးပိတ်ထားခြင်းအပြင်အငွေ့ပြန်ပြီးတော့မှရော့မသွားပါဘူးဒါလေးကတော့ Soldering cleaner ထည့်ဖို့အတွက်ခွက်ကလေးကတ်မှာဖြစ်ပါတယ်ဟိုတိုက်စတီးဝေကိုကျွန်တော်က Soldering cleaner အဖြစ်အသုံးပြုထားတာဖြစ်ပါတယ်ထင်းရှူးစီပါ Soldering iron ပင်လေးပါရက်ပြန်မီးခွက်ကလေးပါကဲခုဆိုရင်တော့ကျွန်တော်တို့ free electric Soldering iron ပင်လေးရပါပြီဗျကျွန်တော်တို့တကယ်အသုံးပြုတဲ့ခါမှာအဆင်ပြေမပြေစမ်းသက်ကြည့်ပါမယ်ကဲရင်ဆုံးကျွန်တော်တို့မီးခွက်ကလေးကိုမီးညှိလိုက်ပါမယ်ဗျအပူစီးကူးမှုကျွန်တော်တို့အရင်မြန်ပါတယ်ကျွန်တော်10မိနစ်လောက်ထားပြီးသွားပြီဆိုတာနဲ့သုံးလို့ရပါပြီကျွန်တော်တို့ခဲချောင်းလေးကိုမီးတို့ကြည့်ပါမယ်အဲဆိုရင်ကျွန်တော်တို့သုံးလို့အဆင်ပြေပါတယ်ဗျဒါကတော့ cleaner လေးနဲ့ clean လုပ်လိုက်ပါပြီးရင်ကျွန်တော်တို့ပြန်တင်ထားလိုက်ပါဒါကကျွန်တော်တို့တက်ခဲကိုကျွန်တော်တို့ခဲကြီးစောကြည့်မှာဖြစ်ပါတယ်ဝါကျူးတက်ကြည့်မှာဖြစ်ပါတယ်ဗျခဲရင်ဆုံးတက်ခဲပေါ်ကိုကျွန်တော်ခဲကျူးလိုက်ပါတယ်ပြီးတော့မှဝါယာကျိုးလေးကိုတက်ပါတယ်ဗျလုံးဝကျွန်တော်တို့တကယ် electric နဲ့လုပ်ထားတဲ့ Soldering iron ပင်ကိုသုံးနေရတယ်လို့ပဲအဆင်ပြေပါတယ်အဲဆိုရင်ကဟေးတိုးလို့ပြီးပါပြီရန်ကောင်းပါလေဗျတကယ်ကိုအသုံးတဲ့ပစ္စည်းလေးတစ်ခုဖြစ်ပါတယ်ကျွန်တော်မီးမလာလဲပူစရာမလိုတော့သလိုလုပ်ငန်းလုပ်နေနဲ့မီးပြတ်သွားမှကိုလည်းကြောက်စရာမလိုတော့ပါဘူးဒါဆိုရင်တော့ကျွန်တော်တို့ free electric Soldering iron လေးရပါပြီဗျာဒါလေးကိုကျွန်တော်တို့ပြန်ပြီးသိမ်းမယ်ဆိုရင်မီးစာလေးကိုကကြီးနဲ့ညှက်ပြီးတော့မှကျွန်တော်တို့ကစောစောကပိတ်ကလေးနဲ့ပြန်ပြီးတော့မှကြက်နေအောင်ပိတ်ထားလိုက်မယ်ဆိုရင်အရက်ပြန်ကခိုးမထွက်တဲ့အတွက်ဆုံးရှုံးမှုအရက်ပြန်ဆုံးရှုံးမှုမရှိပါဘူးဗျကိုယ်တိုင်စမ်းသက်သုံးဆွဲကြည့်နိုင်ဖို့စီစဉ်တင်ဆက်လိုက်ရပါတယ်ခင်ဗျာဒီဗီဒီယိုလေးကိုနဲ့တက်ဆိုတော့ like လေးပေးခဲ့အောင်ဗျာတကယ်လို့မနဲ့တက်ဘူးဆိုတော့ like လေးပေးခဲ့ဖို့ရနော်အားလုံးကိုထူပဲကျေးဇူးတင်ပါတယ်ဗျာနောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြမယ်နော်